ရှီယောင်သုတေသနပညာရှင်တွေဟာရှီယောင်ပျက်စီးပိုင်းစာတွေကိုရှာတွေ့ရကနေပိရမစ်အကြောင်းကိုစတင်အဖြေရှာလာကြတယ်ပြောက်ပိရမစ်တွေဆိုတာဟာလူကြုံပုံစံရှိပြီးအလွန်ကြီးမားတဲ့အဆောက်အုံကြီးတွေဖြစ်တယ်။သူတို့မှာအနာလေးပဲဒါမှမဟုတ်တုံးဘက်ရှိကြတယ်။ရှေခါကဤပညာတွေတူတက်မှုမရှိသေးတဲ့ဤချက်မှာဒီလိုကြီးမားတဲ့ပိရမစ်အဆောက်အုံကြီးကိုစနစ်တကျဘယ်လိုတည်ဆောက်ခဲ့ရလဲ။ဒီမေကွန်းဟာအလွန်ကိုစိတ်ဝင်စားဖို့ကောင်းနေပါပြီ။ဒါဆိုဒီကျမှာရှိရဲ့ပိရမစ်အကြောင်းကိုကျွန်တော်နဲ့အတူလိုက်ပါလေ့လာကြည့်လိုက်ရအောင်ပါ။အားလုံးပဲမင်္ဂလာပါ။ Mini Entertainment Channel မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့အောင်ဖြိုးညိမ့်ပါ။ပိရမစ်တွေဟာကမ္ဘာတဝန်းမှာတူရလေးရှိပေမဲ့ပိရမစ်ဆိုတာ ਨੇ အီဂျစ်နိုင်ငံကိုတွဲမြင်ရလောက်တဲ့အထိအဲဒီနိုင်ငံကပိရမစ်တွေဟာအလွန်ကိုပဲဆက်ဆောင်မှုရှိနေတာပါ။ဒီလိုဆက်ဆောင်မှုရှိရတဲ့အကြောင်းကတော့ဒီကျင်းမှာရှိရဲ့ပိရမစ်တွေဟာဒုတိယအဖြစ်အလွန်ကြီးမားတဲ့အပြင်ပိရမစ်တစ်ခုစီမှာလည်းမတူညီတဲ့တမန်အကြောင်းတွေနဲ့စိတ်ဝင်စားဖို့ကောင်းတဲ့ချက်လက်တွေရှိနေတာကြောင့်ပဲဖြစ်တယ်ပြပိရမစ်တွေကိုတိဆောက်ရမှာစနစ်တကျတွက်ချက်ပြီးဂရုတဆိုင်နဲ့တိဆောက်ထားတာဖြစ်တဲ့အတွက်လူတို့ကိုစိတ်အင်အားအကူအညီပါပဲထူးခြားမယ်ဆိုရင်တော့နှစ်ပေါင်းများစွာကြာမြင့်နိုင်တယ်နောက်ထပ်ထူးခြားတဲ့အချက်ကတော့ဒီလိုမျိုးကြီးမားခိုင်ခံ့လာတဲ့ပိရမစ်တွေကိုဘယ်လိုနည်းပညာတွေအသုံးပြုပြီးဒီဆောက်ခဲ့လေဆိုတာပါပဲဒီချက်ကြောင့်လေရှီဟောင်းသူလီတနာပညာရှင်တွေကတခြားရာတွေထက်အီဂျစ်ပိရမစ်တွေကိုပိုပြီးစိတ်ဝင်စားလာကြတယ်ပြဒီလိုစိတ်ဝင်စားဖို့ကောင်းတဲ့ပိရမစ်အကြောင်းကိုမေကွန်၃ခုနဲ့အဖြေရှားကြည့်လိုက်ရအောင်ပါနံပါတ်၁ပိရမစ်အုပ်ဂူတွေကိုဘယ်လိုထိန်းသိမ်းခဲ့တလဲရှီခစ်အီဂျစ်နိုင်ငံမှာဒုတိယကြီးမားလာတဲ့အုပ်ဂူကြီးတွေဟာတာမန်ပြည်သူတွေအသက်မဟုတ်ပဲဖောရံဘုရင်များတွက်တာဖြစ်တယ်ဒါကြောင့်လေအရင်ဆုံးကဖောရံဘုရင်တွေဟာအသက်လွန်သွားရှိကြတဲ့အတွက်လက်ရှိမြင်တွေ့နေရတဲ့ပိရမစ်တွေကလည်းအရေးအတွက်အနှဲငယ်တာရှိရပါရှီခစ်အီဂျစ်လူမျိုးတွေကတမန်လွန်ဘဝကိုအင်မတန်မှအယူဆွဲကြည့်ကြရတယ်။ဘယ်လောက်ထိအယူကြည့်လဲဆိုရင်တည်သွားတဲ့သူတို့ခန္ဓာကိုယ်ဟာသူတို့ရှင်နေနေစဉ်တုန်းကအတိုင်းပဲဆက်လက်တည်ရှိနေတယ်လို့ယူဆတဲ့အထိပါပဲ။ဒါကြောင့်သူတို့ရဲ့အလောင်းတွေနဲ့ဝိညာဉ်တွေကိုအကောင်းပကတိအတိုင်းရှိနေစေဖို့အနည်းအားဖြင့်ပြောရရင်အလောင်းကိုမပုတ်မတွန်းအောင်အုပ်ဂူတွေကိုအသုံးပြုတာဖြစ်တယ်နောက်ပိုင်းမှာအုတ်ဂူတွေများပြားလာတာနဲ့အများဒီအုတ်ဂူတွေကိုကောက်ွယ်ထိန်းသိမ်းဖို့လိုအပ်တယ်ဆိုတာကိုလူတွေကတွေးထင်လာကြတယ်ပြဒီလိုအတွေ့အကြုံပဲယနေ့မြင်တွေ့နေရတဲ့ပိရမစ်တွေကိုတွေ့ရှိရတာပါအဓိကအဖြစ်ပြောရရင်ပိရမစ်တွေဟာဖာရိုဘုရင်တွေရဲ့အုတ်ဂူတွေအတွက်သာဖြစ်တယ်ပြတခြားလူတွေနဲ့သူတွေကတော့မိုနာလို့ခေါ်တဲ့အုတ်ဂူတွေပေါ်သာတည်ဆောက်ခွင့်ရှိရပါအဲ့ဒီမိုနာကိုတော့ပိရမစ်ကြီးတွေရဲ့အောင်မှာတွေ့ရှိနိုင်ပြီးသူတို့အနေနဲ့ဖာရိုဘုရင်တွေနဲ့ဘယ်လိုဆွေမျိုးတော်ဆက်တဲ့ဘလိုရာဒုကနေတာဝန်ယူခဲ့တယ်ဆိုတာကိုဖော်ပြထားလေးရှိတယ်။နံပါတ်2ပိရမစ်ဆောက်ဖို့ကြေးကျုံတွေကိုဖိအားပေးခိုင်းနေခဲ့ရလား။ရှီခစ်အီဂျစ်နိုင်ငံမှာဘုရင်တစ်ပါးနှံတက်ပြီဆိုတာနဲ့သူတို့အရင်ဆုံးလုပ်လို့ရှိတဲ့အလုပ်ကသူတို့အတွက်ပိရမစ်တလုံးတည်ဆောက်ဖို့ပါပဲ။ဒီလိုတည်ဆောက်ရမှာလဲဆောက်လို့ရတာဝန်ခံတွေကတိုင်းလူပြည်သားတွေကြေးကျုံတွေကိုအတမဖိအားပေးပြီးခိုင်းစေခဲ့တယ်လို့အများစုကယုံမှတ်ထားလေးရှိတယ်။တကယ်တမ်းတော့အဲ့ဒါကမမှန်ပါဘူး။ပြရမစ်ဆောက်ဖို့အတွက်အလုပ်သမားတွေကသူတို့တဘောနဲ့သူတို့လာကြတာဖြစ်ပြီးနေ့စဉ်လောကခါတွေလည်းရရှိကြတယ်ဗျ။အဲ့ဒါတွေအပြင်အလုပ်သမားတွေဟာသူတို့အနေနဲ့ဒေါနောင်မီကျမ်းမာနေစေဖို့အတွက်ဖြည့်စက်အစားအစာတွေကိုလည်းရရှိတယ်။အလုပ်သမားတွေကျန်းမာမှုမှာရှိမှသာပြရမစ်ကိုဆက်လက်တည်ဆောက်နိုင်မှာဖြစ်ပြီးဉာဏ်ပညာအကူအညီမရှိသလောက်ရှားပါးတဲ့အချိန်မှာအလွန်ကြီးမားလေးလံတဲ့ကြောက်တောင်းတွေကိုရှိနိုင်မှာပါ။တိတ်ပြီးယုံကြည်လောက်ဆရာမကောင်းတဲ့အကြောင်းပြချက်နောက်တစ်ခုကတော့ဒီပြရမစ်တွေကိုလူသားတွေရဲ့ကာယအားတစ်ခုထဲနဲ့သာတည်ဆောက်ခဲ့ရဆိုတာပါပဲ။ဒါကြောင့်လဲအဲ့ဒီအချိန်တုန်းကအီဂျစ်လူမျိုးတွေဟာဒီကနေ့ထိတွေးနေရတယ်လို့မျိုးအလွန်တရာညီညာဖြောက်တန်းလာတဲ့ပိရမစ်အဆောက်အုံကိုစောက်ဖို့ဘယ်လိုပစ္စည်းတွေကိုအသုံးပြုခဲ့ရဆိုတာသူတေတီတွေကလေ့လာနေဆဲဖြစ်တယ်ဗျ။နံပါတ်3ပိရမစ်အပေါ်တည်တယ်မှာဒူဝင်ဂျန်နဲ့နေအောင်ကြီးတကယ်တည်ရှိနေသလား။ပိရမစ်တွေနဲ့ပတ်သက်ပြီးစိတ်ဝင်စားဖို့ကောင်းတဲ့နောက်ထပ်တွေ့ရှိချက်တစ်ခုကတော့အဲ့ဒီပိရမစ်တွေအားလုံးဟာမျောရဲတဲ့တဲ့ကိုဒါမြင်ရနေလေဆိုတာပါပဲ။တနည်းအားဖြင့်ပြောရရင်အဲ့ဒီပိရမစ်အားလုံးရဲ့အပေါ်တည်တဲ့မှာဒူဝင်ကျယ်ရှိရဲ့လို့ဆိုရဲ။အဲ့အရွေအပြင်ပိရမစ်တွေရဲ့တည်ရှိမှုပုံစံဟာနခတာတွေတည်ရှိမှုပုံစံနဲ့လည်းဆင်တူနေတယ်လို့သူတည်တီတွေကသိရှိထားကြတယ်။ဒါပေမဲ့အဲ့ဒီအချိန်တုန်းကနခတာတွေနဲ့ပတ်သက်ပြီးဘာကြောင့်ဒီလောက်ထိအသေးစိတ်အတိအကျတည်ရှိနေရတယ်ဆိုတာကတော့ဒီနေ့အထိမဖြေရှင်းနိုင်သေးတဲ့ပုံစံတစ်ပုဒ်လည်းဖြစ်တယ်ဗျ။ပိရမစ်တွေအားလုံးဟာနိုင်မြင့်ရဲ့ကမ်းမရံတွေမှာသာအများဆုံးတည်ရှိကြတယ်။နိုင်မြင့်ဆိုတာကတော့အီဂျစ်နိုင်ငံတနိုင်ငံလုံးကိုဖြတ်တန်းစီးတင်သွားတာပါ။အဲ့ဒီအချိန်တုန်းကဆိုရင်နိုင်မြင့်ဟာအီဂျစ်နိုင်ငံရဲ့အမြန်လန်းအဖြစ်တက်မှတ်ကြတယ်။
ဘာလို့လဲဆိုရင်အဲ့ဒီလမ်းကြောင်းကကုန်စည်ကူးနှံပို့ဆောင်ရေးအတွက်အကောင်းဆုံးတော့လမ်းကြောင်းဖြစ်နေလို့ပါပဲ။အီဂျစ်လူမျိုးတွေတတ်မှတ်ထားတာကသူတို့ကိုယ်ကွယ်တဲ့နိနက်ဖျားဟာနိုင်မြစ်ထဲမှာသူ့ရဲ့ကိုယ်ပိုင်သူရိယာလေကြီးနဲ့တောလာနေတယ်လို့ဆိုရဲ။ပြိုမစ်တွေကိုထုံးကြောက်တွေနဲ့တိစောက်ထားခဲ့ကြတာပါ။ပြိုမစ်အပြင်ဘက်ကိုတော့အယောင်တဖိဖိတောက်ပအောင်ဖန်တီးခဲ့တယ်ဗျ။ဒီလိုတောက်ပတဲ့အပြင်ဘက်အလွှာတွေရဲ့အလင်းပြန်မှုကြောင့်ပြိုမစ်တွေကိုနေအောင်ကြီးပြင်သွားမကြောက်ရောက်စေပဲအထဲမှာရှိတဲ့မမ်မီတွေကိုတာရှိခံစေတယ်။အဲ့အရာအပြင်ဖာရိုဘင်တွေရဲ့အလောင်းဟာညနေစီးတာအချိန်နေဝင်ရအရက်ဘက်မှာဖြစ်ရှိပြီးတော့မနက်အာရုံနေထွက်တဲ့အရက်မှာတော့မတည်ရှိပါဘူး။ဒါဆိုပရိသတ်ကြီးတို့အီဂျစ်မှာရှိတဲ့ပြိုမစ်အကြောင်းကိုတည်သွားပြီလို့ထင်ပါတယ်။ကျွန်တော်ရဲ့ channel မှာစိတ်ဝင်စားစရာ video တွေတင်ဆက်ပေးနေရမို့ video အသစ်တင်တိုင်းတရားအောင် YouTube မှာ subscribe နဲ့ဘေးကနိုတီခေါင်းလောင်းလေးကိုနှိပ်ထားဖို့တောင်းဆိုအပ်ပါတယ်။အဆုံးထိလိုက်ပါကြည့်ယူပေးခဲ့ကြရတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးတင်ပါတယ်။ဒါဆိုနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြရအောင်ပါ။